2030ခုနှစ်နောက်ပိုင်းကစားသမားခေါ်ယူမှုအတုံးစီရဲ့ Euro 10 billion ကျော်လွန်တဲ့ဥရောပထိပ်တန်းအသင်း5သင်းမှာ Premier League အသင်း5သင်းပါဝင်တယ်လို့သိရပါတယ် CIS ဘောလုံးသူးတည်သနာအဖွဲ့ရဲ့ထုတ်ပြန်ကြေညာချက်အရ2030ခုနှစ်နောက်ပိုင်းကစားသမားခေါ်ယူမှုအတုံးစီအများဆုံးအသင်းအဖြစ် Man City အသင်းက Euro 10.4 billion နဲ့ထိပ်ဆုံးမှာရပ်တည်နေပါတယ်ဒုတိယနေရာမှာလဲ Premier League Club Chelsea အသင်းက Euro 10.3 billion နဲ့ရှိနေပြီးအဆင့်၅နေရာမှာ Manchester United က Euro 10. ဘီလီယံအဆင့်ခုနှစ်နေရာမှာလီဗာပူးကယူရို10.39ဘီလီယံသုံးဆွဲပြီးအသင်းရက်တည်နေပါတယ်အံ့အသိပွေကောင်းတာကကျေစင်စုအသိန်းလို့နာမည်ကြီးတဲ့ရီရဲ့အသင်းက2010ခုနှစ်နောက်ပိုင်းကစားသမားခေါ်ယူမှုအပေါင်းစုံအသိန်းဆင်းရဲမှာယူရို652တန်နဲ့အဆင့်၈နေရာမှာတာရက်တည်နေပါတယ်